ဖြားတခင်ရဲ့အမြင်လို့လူတွေအမြင်နဲ့သူကျွန်တော်တို့ယောဟန်အခန်းကြီး10ကိုလေ့လာကြပါဖြစ်ပါတယ်ဝင်ကားပါဖြစ်ပါတယ်ဒီရှင်ယောဟန်အခန်းကြီး10မှာကျွန်တော်တို့ဖြားတခင်ပါပြောချင်တယ်ဆိုတော့အတူတူပါလေ့လာကြပါစို့Yesu na wanafuasi wake alikuwa na mashida mengi sana. Toka alipozaliwa, alikuwa na mashida sana kwa duniani. Inawezekana wewe pia uko katika hali ya mashida mengi sana. လောကကြီးမှာလူတိုင်းအခက်အခဲရှိတယ်။ထိုအခက်အခဲမှာဖျားခင်ကကဲတင်နိုင်တော့ဖျားဖြစ်ပါတယ်။လူတွေကအသက်ရှင်နေချိန်မှာဖျားခင်ကိုကြုံတွေ့ရတဲ့ဒုက္ခနဲ့အတူမိခွန်ပေါင်းများစွာကိုဖျားခင်ကိုမေတ္တာကြတယ်မိမိတို့လောကမှာအသက်ရှင်နေခြင်းမှာပြဿနာကြီးငယ်ကိုလူတိုင်းကြုံရတဲ့သူများတာဖြစ်ပါတယ်။ဘာကြောင့်ဤလို့ကြုံတွေ့ရတယ်ပဲလို့ဘာကြောင့်ဒီလိုဖြစ်ရလဲဆိုတဲ့အရာကိုအမြဲတမ်းဖျားတခင်ကိုမေခွန်းထုတ်တာတဲ့မေးတတ်ကြတယ်ဗောနော်ဖျားတခင်ကျွန်တော်တို့ဖျားသခင်မှာယုံကြည်ခြင်းနဲ့တူဖျားသခင်ကကျွန်တော်တို့ကိုအမြဲလမ်းပြတယ်အချက်သုံးချက်အနေနဲ့ဆရာဝင်ပြတော်မှာဖြစ်ပါတယ်ရှိတာဖြစ်ဖြစ်ငဲတာဖြစ်ဖြစ်ဒုက္ခကြီးငယ်မဆိုဖျားသခင်သာသူ့သာသမီးတွေအမြဲတမ်းကွယ်ကလမ်းပြတယ်ဆိုအချက်သုံးချက်နဲ့တူကျွန်တော်ဝင်ပြမှာဖြစ်ပါတယ်hivi vitatu ndivyo vinaweza kugeuza mawazo yetu jinsi tunavyoona vitu. Kila mara tunaomba nini ဖျားတခင်ကကျွန်တော်တို့ကိုပါရင်ကိုကြီးပင်းနေဆိုအနုကပ္ပအဖြစ်ကျွန်တော်တို့ခွာယူကြပါစို့ကျွန်တော်တို့ကိုနားလည်ဖို့ကျွန်တော်တို့နှုတ်ကပ္ပအဖြစ်ပြီးတော့တုံ့တင်နေဆိုကျွန်တော်တို့အတူတူပါလေ့လာကြမှာဖြစ်ပါတယ်ရှင်ယောဟန်အခန်းကြီး10မှာYesu kuna toa, kuna pisa, na wanafutana, na bwana mwenye mecho, alizaliwe kwa kipofu, ndani ya sura 9. Siyo, kaji kuma. Yesu kuna pita mdunia hii na shida kubwa. ဖော်ပြထားတာတွေ့ရတယ်သူဘာကြောင့်မွေးကလေးကမျက်စိကန်နေရတာလဲဒါအဖြစ်ကြောင့်လားဘာကြောင့်လဲဆိုတော့ဖျားတခင်ကိုမေးကြတယ်na watu wanapojiuliza kwa nini
ကျွန်တော်တို့နောက်ကပတ်တော့ရှင်ရောအခန်းကြီး 30 မှာကျွန်တော်လေ့လာကြမှာငါဒီတကားဝါဖြစ်သည်ဆိုတဲ့အကြောင်းနဲ့ပြောပြထားတာဖြစ်တယ်။ ကျွန်တော်တို့နဲ့အတူရှိတဲ့ဖျားဖြစ်တယ်လက်လူရှိတဲ့ဖျားမောက်ပါဘူးအကျဆုံးမှာပေါ်ရစ်ယောဟန်စွာကုမင်းစတာဖုန်းကန်ဒီတဆေရှင်ယောဟန်ကန်ဒီတဆေငါတဲ့ငါမန်ဆိုဒီကတိုးထဲတို့တိုးချန်ထဲတို့တကားဝါဖြစ်မဝင်အချာလန်းကြော်ဝင်တော့သူဒီတခုတပြားဖြစ်တိုးထိတ်မှုကတကားဝါဖြစ်ဝင်တတ်သူသူအားတကားဆောင်ကိုဖွင့်တတ်သူဤစကားတန်ကို ဖြားကြီးကအကျန်းစာမှာတက္ကနခုနဲ့ဖော်ပြထားတာဖြစ်ပါတယ်ကျွန်တော်တို့နဲ့အတူပဲလို့အသက်ရှင်ပြီးပြဿနာကျွန်တော်တို့အတူအသက်ရှင်နေဆိုတော့တနည်းအားဖြင့်ဖော်ပြတယ်နောက်တစ်ခုက ဘယ်လိုမျိုးဖြေရှင်းရမလို့ဖြားကြီးကလမ်းပြပို့ဆောင်နေဆိုတဲ့အကြောင်းပြောပြထားတယ်။တိုးထိတ်အနေနဲ့ပြောတယ်တခုကနောက်တခုကတကားဝါအနေနဲ့ပုံဆောင်ပြီးပြောတယ်။အခန်းငယ်3မှာထိုသူအားတကားဆောင်ကိုဖွင့်တတ်သူဤစကားတန်ကိုတိုးတို့ဒီနားထောင်တတ်ကြ mchungaji anafungua mlango kwa kondoo zake na kondoo zinasikia sauti ya huyu mchungaji na mchungaji anajua kondoo na tutaina tutakinga bo tuye tuname lo kho biyo ma apin ko kho song tat de de တိုးရီယာသူတခင်အတန်ကိုစိုင်းတဲ့အတွက်ကြောင့်မလို့အတန်ကြားတဲ့နောက်ကိုတခင်အတန်နောက်လိုက်တယ်တဲ့ဒီဘေးနဲ့ဆက်မှာအကမ်းပါအရာကွာမှာသူလိုက်ကြည့်အမှန်ကျောက်ကိုလိုစားခဲ့တိုးထိန်ကသူ့တိုးရီရဲ့နာမည်ကို တိတယ်တိုးထင်းဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့ဒီဆက်ကြဝရိုင်းမှာကျွန်တော်တို့ရဲ့ဖန်ဆင်းထားတဲ့ဖျားလဲကျွန်တော်တို့ရဲ့ရောက်တိုင်းစီရဲ့နာမည်ကိုသိပါတယ်ဒီဆက်ကြဝရိုင်းမှာကျေတမ်းပေါင်းများစွာရှိတယ်ဒီအထက်မှာကျွန်တော်တို့ရဲ့နာမည်ကိုဖျားခင်သိတယ်ဒါအောင်အောင်ဆရာပဲဖြစ်ပါတယ် Yeah, come on, move on, I do a killer move, I'm not gonna lie.
อิสัจจาวราอีตมาเจริญโจริตัมมองมะสวาชีเฉิมมาพระทิเกจนเราหยอดตันสิเยนามเณตีเดตุตาตมินามเณเตี่ยวสิโอพระทิเกตีเดพระผิดเดพระทิเกอ่ะตุตาตมิเนตุปายเนจนเราโตโกพันเซนทาราเยเยเฉ็ดสิเดอไตเปชิเด ဘုရားနိုင်ငံတံပဲရောက်ဘုရားနာကိုငိုးစတော့ကဟာအိုက်ကိုဘုရားနာအောင်တော့ကန်တန်ရရှိတော့မှာဆိုပြီးဖြားတိကအပြတနာတွေကြုံလာတဲ့အချိန်မှာသူနဲ့ဝေးသွားစေဖြားမဟုတ်သူနဲ့အတူရှိတဲ့ကျွန်တော်တို့အတူရှိဖြားတိကအရာအလုပ်ကွယ်ကာတော့ဖြားဖြစ်တယ် ကျောဆိတ်ဝင်ဆရာကျောဆိတ်ဆရာကြောင်းတော်ကားတယ်ကျွန်တော်တို့ဖျားတိခင်နဲ့လိုက်ပြီးသွားပါဖျားတိခင်ကျွန်တော်တို့ကပိုင်ရှင်ရှိတဲ့တိုးတွေဖြစ်တဲ့အတွက်တိုးထင်းကသူ့တိုးတွေနာမည်တည်ရဒါကြောင့်မို့တိုးထင်းခေါ်ရင်ကျွန်တော်တို့တိုးထင်းနောက်ကိုလိုက်ရမယ်ဖျားတိခင်က တိုးတွေဘာလိုအပ်တယ်ဘာတွေဖြစ်နေတယ်ဆိုတော့ဂယူဆိုင်တဲ့တိုးထင်းဖြစ်တယ်ရေစာနေလာဖျားနေလာနာလာဒါတွေတိုးထင်းရသိတယ်တဲ့ကျွန်တော်တို့က ဖျားတိကတည်ရဲ့ဘာကြောင့်လဲဖျားတိကနှုတ်ကပတ်တော်မှာကျွန်တော်တို့ကိုပြောပြထားတဲ့သူဂတိတော်တွေရှိတယ်ဒီအရာတွေအဖြစ်တည်ရတယ်ကျွန်တော်တို့ကဒီမျိုးဆက်ပါမကဘူးနောက်ကျွန်တော်တို့ရဲ့မျိုးဆက်တွေအထိပါဖျားတိကအစဉ်ကောင်းကြီးပေးလမ်းပြတော်ဖျားဖြစ်ပါတယ် Ndo hazitambua sauti ya mgeni na zinakimbia huyu mgeni. Kumekuwa njia mbili ambazo ndo zinapitia. Njia moja wanafuata sauti ya ဖျားတိကကျွန်တော်တို့အတူရှိပြပါကျွန်တော်တို့အတန်ကိုနားထောင်ပြီးသူကလမ်းပြပို့ဆောင်လို့ဖျားဖြစ်တယ်ဒီလောကကြီးမှာအသက်ရှင်နေချိန်မှာကျွန်တော်တို့ဖျားတိကရဲ့အတန်ကိုနားထောင်ပါမယ်ဖျားတိကဥဆောင်မှုကိုနားခံလိုက်ရှောက်မယ်တခြားအတန်တွေနားထောင်ပြီးလိုက်ရှောက်လို့မရဘူးအဲ့ဒါကျွန်တော်တို့ယုံကြည်ခြင်းလမ်းလွဲစေပဲအရာဖြစ်ပါတယ် Wa
Desa matumaini. Ngini mafadhaiko yanaendelea. Mara nyingi. ကျွန်တော်တို့မျော်လင့်ချက်မဲ့တဲ့သူများမဟုတ်ပါဘူးဒုက္ခပြဿနာတွေရှိတာလည်းကျွန်တော်တို့ကမျော်လင့်ချက်မဲ့တဲ့သူမဟုတ်ပါဘူးဖျားသခင်ရှိတယ်ကျွန်တော်တို့ရဲ့တိုးထိန်ရှိတယ်ကျွန်တော်တို့တိုးထိန်ကကျွန်တော်အတန်နားထောင်နေတယ်ကျွန်တော်တို့ဆုတောင်းမယ်ဖျားသခင်ပြောပြမယ်ဦးစားဖို့နားလိုက်မှာဖြစ်တယ် ယောဟန်ခန်းကြီး33ခန်းရဲ့ခေါမှာထိုးကြောင်းတပန်ယေရှုကငါအမှန်အကန်ဆိုစီကငါဒီတုံးဝင်သောတကားဝါဖြစ်ငါရှင်မှာပေါ်လာတော်သူရှိသည်များဤတခုတည်းများဖြစ်ကြ၏။ဖျားထင်ကငါဒီတုံးဝင်သောတကားဝါဖြစ်တယ်လို့ပြောတယ်။ Yesu akisema mimi niko mlango. Na Mungu alizungumza na Musa akisema na Musa. Kama Mungu anasema uko nani? Na ukisema mimi ni mimi. Abraham, yeah, Pia Lepide. Abraham, Piatica Babiole, Napiti, dying Napide, Lupio, Piapide. Nana and Nituma Ubambi, Munga Kimambi, Bambi, Mimi, Mimi, Yakuma, Jinalango, Mimi. If you have to confirm Mongo, Yamile. Namimi, Piatica. ငါဖြစ်တည်တိုင်းငါဖြစ်တယ်လို့ပြောတဲ့အရာကဒီလောကကြီးမှာတာမဟုတ်ဘူးတဲ့ထာဝရကာလတိတာဝန်ယူတဲ့ဖျားဖြစ်တယ်ငါတကားဝါဖြစ်တယ်လို့ပြောတယ်တကားဝါဆိုတဲ့အရာကလည်းကောင်းကြီးအရာအလုံးပြောပြတဲ့ဖျားဖြစ်တယ် မိမိရင်ဆိုင်ရတဲ့အရာအခက်အခဲအားလုံးဖျားသခင်ကတာဝန်ယူတယ်ဆိုတော့ဖျားဖြစ်တယ်ဆိုလိုချင်းဖြစ်တယ်ကျွန်တော်တို့ကဘယ်အရာကိုမဆိုဝင်ဆိုင်ကြုံလာမယ်ဆိုဒီတကားဝါနေပြီးကျွန်တော်တို့က ရဆိုင်ရမှာဖြစ်တယ်တဲ့အဲ့တကားဝဝင်ပြီးတော့မှကျွန်တော်တို့ကအသက်ရှင်ခြင်းဘေးလွတ်ခြင်းရှိမှာဖြစ်တယ်နာဥပ္ပန္ဒဘာသာဘာသာကမှုဇင်တိယေရှုခရစ်တော်တို့ရရတကား တို့ထိုင်ဖြစ်တဲ့တို့တွေရတကားဝါဖြစ်တယ်လို့ဖျားသခင်ပြောတယ်ဝင်ချင်းထွက်ချင်းအားလုံးဖျားသခင်သိတယ်ဘေးလွတ်ခြင်းနဲ့ကင်းဖို့အတွက်တာဝန်ယူရဖျားဖြစ်ပါတယ်ဘုံဘာ ကျွန်တော်တို့ကကျွန်တော်တို့ရဲ့ဘဝပိုင်ပဲကံရှင်မဟုတ်ဘူးလေဖျားသခင်သာလေကျွန်တော်တို့ရဲ့ပဲကံရှင်ဦးဆောင်လမ်းပြတဲ့အရှင်ဖြစ်တဲ့ဆိုတာဖြစ်ဦးဆောင်လမ်းပြရှင်ဖြစ်ပါတယ်ဘယ်ပနာဟောတာဖရာယနာချူကို
kupambana kuna tipika ndani ya maisha yako. Lakini ukiwa kama uko kondoo na Yesu Bwana na mlango wa kondoo, naomba kuiangalia hii. Piatkin popiare ya balezwe. ตัวตะกาวาဖြစ်တယ်ဒီတကာဝါနေမဲ့ဝင်มาထွက်ပါဝါဝင်းစွာအခန်းငယ်13မှာပြောပြောလဲတခုတီခိုးချင်းတက်ဖြတ်ချင်းမှာလာတတ်သည်မမှုကတို့တို့ကိုအသက်လွတ်ရောမှာမကအထုတဖြစ်အသက်နဲ့ပြေဆုံးခြင်းကလာတည်ဖြာရခင်ပြောပြထားပါတယ် ကံကြီးကိုမှာမျက်စိမမြင်တဲ့လူကိုဖျားတကယ်မျက်စိမြင်အောင်လှုပ်ပေးခဲ့တယ်လှုပ်ပေးတယ်ဗောနော်မျက်စိမြင်အောင်လှုပ်ပေးတယ်ဖျားတကယ်အရာအလုံးလှုပ်ပိုင်းပိုင်းတော့ဖျားဖြစ်တယ်ဒီလိုပဲတခိုးတွေခိုးချင်းတက်ဖြတ်ချင်းရံကနေလဲလွတ်အောင်ဖျားတကယ်တန်းနိုင်တော့ဖျားဖြစ်ပါတယ် ခန်းငယ် 9 မှာဗာပြောလဲဆိုငါဒီတကားဝါဖြစ်ရင်ငါဖြစ်ဝင်တော်သူဒီဘေးနဲ့ကင်းလွတ်လျက်ထွက်ဝင်၍ကျက်စားရဖို့တွေ့ရလိမ့်မည်ရဲ့ကယ်တင်ခြင်းစွာယေရှုခရစ်နဲ့ပေးတော်ကယ်တင်ခြင်းမရှိရဲ့တခြားကယ်တင်ခြင်းမရှိဘူးဆိုတာဤနောက်ကဘတ်တော်အဖြစ်တွေ့ရတယ် ကတင်ချင်းပြီးတော့ဖျားဖြစ်တယ်ဆိုတာတွေ့ရတယ်ကျွန်တော်ကျန်းစာကြောင်းပထမတက်တဲ့အချိန်မှာအမေကကင်ဆာရောဂါခံစားရတယ် မိခင်ကဒီလိုယောဂဒုက္ခရာတွေခံစားရတော့လေဖျားခင်ကမိခင်ကိုဒီဒုက္ခကြတဲ့မှာကယ်တင်ရှင်ပြီးတော့ဖျားဖြစ်တယ်။
เสียที่เรื่องเงี้ยเลยที่เอาชิคกี้พายตัวอัตตาเซชันเนี่ยเป็นชิ้นเดียวตัวโยกาเวกนาคันซาบิโอตัวอัตตาสูงอัตตาตีวาร์เลยวะเนาะแต่เมื่อตุ้มิตาสุดเลยตัวเจสุโรคันซาเลยส่วนเจ้าพี่พี่เลยพี่ที่เงี้ยกำเนิดเจ้าตัวพ่อเป็นลูกเกิดการเลยเจ้าโยกาเลยเทมาพี่ที่เงี้ยกำเนิดเช่นเจ้าตุ้มิตาส่วนพี่พี่จ้าเลยเสีย Piatkins go young jitter to the Piatkins red, eat the gawa, mamma, general attention here, winching, touching along a Piatkin or Mutibitome. Yeah, up your Piatkin, a yarn or low loom of Piapsite. Piatkin, Lucian could be a getting chimpy, a Lucian could be there. ပြားကြီးမြတ်မောက်တော်မှာကျွန်တော်တို့ကအသက်ရှင်လှူချတော်လာရမှာဖြစ်တယ်။ကျွန်တော်တို့ဒီဖိုင်နီယာမီတာဟောကြည့်ကြည့်ခရစ်လောကကြီးမှာအတန်တွေမြားစွာရှိတယ်ဆိုတဲ့အတန်တွေမှာကျွန်တော်တို့တိုးထင်းရဲ့အတန်မှာနားထောင်မယ်ထို့အတန်ငါတို့ကျွန်တော်တို့လှူချင်ခွင့်ပေးမှာဖြစ်ပါတယ်။ Pshadkin, a two shibi attention in Dua, get a chayame, Lumia Quishire. Mungo and a patio cobu and a patia uguru. Namunga at patia, Marisha. Jono Robo, Amira, Kunji Topan of Yapjade. Sempre que peça, e qual é a minha ondosa andando e a sociedade.
တော့ဆိုတာကအမြင်အားမကောင်းပါဘူးဒီတော့တိုးထိုင်ရလက်ပြရတဲ့ဖြစ်တယ်ဘာနာစင်မှာကမ္ဘာစတူတာမီဒီယိုအမြဲကူညီထောက်ပံ့တော်ဖျားဖြစ်ပါတယ်ပတ်ဖို့ထောက်ပံ့တဲ့ဖျားဖြစ်တယ်Naendelea kurudisha nguvu watu elfu na maelfu za watu kuwarudisha matumaini ya kama Mungu anaweza badilisha hali tunayo ya maisha. Mungu anapenda anafane malisho. ဖျားခင်ရဲ့ကျွန်တော်တို့နဲ့အတူရှိရုံတော့မကောင်းဖျားခင်ပေးတဲ့ကဲတင်ခြင်းဝမ်းမြောက်ခြင်းဟာကျွန်တော်တို့အဖြစ်သစ်ဒီလူတန်းပေါင်းများစွာပြန်ပြီးဖြတ်ဝေနိုင်တဲ့ဖြတ်ဝေတည်င်းကောင်းပြန်လဲဖြတ်ဝေနိုင်ဖို့ကိုယ်ဖျားခင်ကလမ်းပြတဲ့ဖြတ်ဖြစ်တယ်atakupitishia ndani ya hali yenye uko nayo kwako na watu wengi wenye nao kwa sababu Mungu alitambua kama hii itaendeleta wokovu itaendeleta matoleo ya Mungu. Yesu ndiye njia ဖြတ်ခင်ကဲတင်ချင်းပေးတယ်လွတ်မြောက်ချင်းပေးတယ်ကျွန်တော်တို့ထောက်ပံ့တဲ့ဖရားဖြစ်တယ်ဒီခိုးချင်းတပ်ဖြတ်ချင်းကနေလွတ်အောင်လဲဖရားခင်ကလွတ်ရောက်တော့မကအသက်နဲ့ပြည့်စုံချင်းပေးတော့ဖရားဖြစ်ပါတယ်ကျွန်တော်တို့ကဖျားခြင်းရှိမှမိမိရဝင်ချတောင်းပန်ပြီးအသက်ရှင်မှာဖြစ်တယ်မိမိတက်ရှိခြင်းတက်တည်ခြင်းတက်ခြင်းအားလုံးချပြီးမှာဖျားခြင်းရှိမှနှိမ့်ချပြီးအသက်ရှင်မှာဖြစ်တယ်ကျွန်တော်တို့ဖျားခြင်းကဘာပြောလဲဆိုတော့အသက်လွတ်ယုံမှုမကအသက်နဲ့ပြည့်စုံခြင်းကိုတို့ဖျားတိကကျွန်တော်တို့လာပြီးတက်တက်ရှင်ပြရှင်ဖြစ်ပါတယ်ဖျားတိကင်ကသာဝရကာလာတိကိုတာဝန်ယူရဖျားဖြစ်တယ်ပြင်ဆင်ပေးထားတော့ဖျားဖြစ်ပါတယ်ကျွန်တော်တို့ရောက်တိုင်းစီအတွက်ဖျားတိကင်ကဤနှုတ်ကပတ်တော်အဖြစ်ဤအချက်၃ချက်ဖြင့်ကျွန်တော်တို့ကိုကွယ်ကာလမ်းပြပြီးအသက်ရှင်လမ်းပြတော့ဖျားဖြစ်ပါတယ်Unapenda upatie maisha yako uilete ile shida zako mbele yake na uamini Mungu anaweza kupatia wokovu.
uhuru. ကျွန်တော်တို့ကဖျားကြောင်းကိုပုံမှန်တော့တွားတယ်ဒါပေမဲ့ဖျားတခင်ကိုကျွန်တော်တို့အကျွမ်းမဲ့ယုံကြည်ရမှာဖြစ်တယ်ထုံတန်းစင်လာရပဲလာပြီးပါဝင်ခြင်းမဟုတ်ဘဲနဲ့မိမိအတ္တတာမှာဖျားတခင်ကိုဝိချတောင်းမှန်မယ်မိမိရဲ့တည်ခြင်းတတ်ခြင်းကိုခါဝါချပြီးမှာဖျားတခင်နဲ့အတူအသက်ရှင်ရမယ် ဒီတိုင်းပုံမှန်ပဲလာတဲ့သူမဟုတ်ပဲနဲ့တော့ဖျားတခင်နဲ့အတူအကောင်းဆုံးအသက်ရှင်ပြီးသွားလာတဲ့အတိုင်းဖြစ်ဖို့လိုတယ် Sana ini deh mah, ini kau berdoa, biar wujud cuma deh.